ကရင်ပြည်နယ်ကကရင်ရိုးရာဖျားလုံမိဘုံပွဲတော်ကိုဒီကနေ့မှကျင်းပခဲ့ပါတယ်ဒီကနေ့ညနေပိုင်းကဖမ်းအမျိုးနယ်ဖျားလုံမှကျင်းပတာဖြစ်ပြီးကရင်ပြည်နယ်မှာအကြီးဆုံးမိဘုံပွဲတော်တစ်ခုလည်းဖြစ်ပါတယ်မိဘုံကြီးမိဘုံသေးတွေအပါအဝင်မိဘုံအလုံးပေါင်း900နီးပါးလွတ်တင်ခဲ့တာဖြစ်ပါတယ်မိဘုံကြီးတွေမှာမိဘုံရဲ့အတွဲတွေအဖြစ်ကရင်ပစိုးကရင်ဆောင်တွေကိုချိတ်ဆွဲပြီးလွတ်တင်ခဲ့တာပါဒါအပြင်မိဘုံကြီးတွေမှာစာအိတ်တအိတ်ကိုထည့်ထားပြီးအဆိုပါစာအိတ်ရရှိသူဟာမိဘုံပွဲတော်ကျင်းပရေးကော်မတီထံကိုစုကြည့်ငွေလာရောက်ထုတ်ယူနိုင်တယ်လို့သိရပါတယ်။စုကြည့်ငွေအဖြစ်6သိန်းဝန်းကျင်ရှိတယ်လို့လည်းသိရပါတယ်ကင်းရိုးရာဖျားလုံမိဘုံပွဲတော်ကိုကျင်းပလာခဲ့တာဟာနှစ်ပေါင်းကြာမြင့်ပြီလို့သိရပါတယ်